မြန်မာနိုင်ငံကြားရေးဝန်ကြီးတွေရဲ့ဒီကနေ့အစည်းအဝေးမှာအကြောင်းအရာမျိုးစုံကိုဆွေးနွေးခဲ့ကြတာဖြစ်ပေမဲ့လူအများစိတ်ဝင်စားဆုံးတဲ့အဓိကအကြောင်းကိစ္စကတော့တောင်တရုတ်ပင်လယ်နယ်မြေပိုင်ဆိုင်မှုအငင်းပွားနေတဲ့ကိစ္စလို့ဖြစ်ပါတယ်။အထူးသဖြင့်ကတော့ပြီးခဲ့တဲ့ဇန်နဝါရီလတွင်ကပဲတရုတ်နဲ့ဗီယက်နမ်အကြားတရုတ်နဲ့ဖိလစ်ပိုင်အကြားအဲဒီရေပြင်မှာတင်းတင်းမာမာခြေ
We have discussed about the South China Sea, and the ASEAN ministers. ချင်းနေပေါ်မှာကျွန်တော်တို့ရဲ့စိုးရိမ်ချက်ကိုဖော်ပြပြီးသက်ဆိုင်တဲ့နိုင်ငံအားလုံးကတကယ်ကိုငြိမ်းချမ်းတဲ့အနေနဲ့ဖြည့်ရှင်းဖို့တိုက်တွန်းထားတဲ့အာဆီယံဝန်ကြီးတွေအားလုံးသဘောတူညီတဲ့ထောက်ပြချက်တရက်ကိုချမှတ်ခဲ့ပါတယ်။ဗီယက်နမ်ကမ်လွန်ကအငင်းပွားနေတဲ့ရေပြင်ပိုင်ထဲမှာရုပ်နိုင်ငံကကမ်လွန်ရေနံဒူးစင်တို့တိစောက်ဖို့ကြိုးစားတာကြောင့်ဗီယက်နမ်နဲ့ထိတ်တ
The minister has expressed serious concern on the ongoing development in South China Sea. The minister's own party's concern. The minister said that the minister is a person who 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 is a ASEAN ငယ်တွေဟာ2025ခုနှစ်မှာအေအီစီလို့ခေါ်တဲ့အာဆီယံစည်းဝါးရေးအဝင်အဝိုင်းကိုတည်ထောင်ဖို့တတ်မှတ်ထားကြပေမဲ့အဲ့ဒီရည်မှန်းချက်အတိုင်းပြည့်မီအောင်အကောင်အထည်ဖော်နိုင်ပါမလားဆိုတဲ့မေးခွန်းတွေကထွက်နေကြပါ။လက်ရှိအာဆီယံအတွင်းမှုကြောင့်တော့အဖွဲ့ဝင်နိုင်ငံတွေအနေနဲ့2096ခုနှစ်ခရဲကနေဆိုရင်တနှစ်ကို73ရာခိုင်နှုန်းလောက်နှုန်းနဲ့အကောင်အထည်ဖော်နေကြတာမို့ရည်မှန်းချက်ကိုပြည့်မီမ
what has been being implemented since the beginning of 2014. General Ma, now that the Kwanini Cheng Jamadira, by young as Ron Tonsalin Sangara accounted for Bida Rule, Tematu Yadiwabu, Sinopjogare accounted for Bida Yarainun Riga, Natonsa Longuni Tibes Yuadia, Tajang Alungo Chungjoya in General Yimanja Pimi Lanyang Masi Nevare, Tajang Natonsa Nakuni. ဒီဇင်ဘာလမှာအာဆီယံစီးပွားရေးအဝန်အဝိုင်းကိုအကောင်အထည်ဖော်ရေးသတ်မှတ်ထားတဲ့အီးမန်ချက်ကိုပြင့်မိပါလိမ့်မယ်။မီလာစတရဲ့ဒနင်းကလေးနေ့မှာတော့အာဆီယံနိုင်ငံခေါင်းဆောင်တွေတက်ရောက်မဲ့ထိပ်သီးအစည်းအဝေးကိုကျင်းပမှာပါ။အဲ့ဒီထိပ်သီးအစည်းအဝေးကနေဒီကနေ့နိုင်ငံခြားရေးဝန်ကြီးတွေသဘောတူထားတဲ့ကြေညာချက်ကိုအတည်ပြုပြီးထုတ်ပြန်လိမ့်မယ်လို့မျှော်လင့်ရပါတယ်ခင်ဗျာ။